မင်္ဂလာပါခင်ဗျ2026-29ရဲ့အင်္ဂလန်ပလေးများလေးတွေကတော့ဒီတစ်ပတ်စနေနေ့မှာပဲ search တင်ပြီးတော့ဒါရှင်ပြန်ကစားကြပြီလည်းဖြစ်ပါတယ်အင်္ဂလန်ပလေးများလေးအပြင်ပေါ်တော့တခြားဥရောပလိပ်ပွဲစဉ်တွေလည်းစတင်ရှင်ပြန်ကစားကြပြီဆိုတော့ကျွန်တော်ကတော့39ပဲကျွန်တော်ရဲ့အင်္ဂလန်ပလေးများလေးပွဲစဉ်တွေကိုပွဲချုပ်30နဲ့ဒါကျွန်တော်စိတ်ကြိုက်ဥက္ကမရလက်ခင်းတဲ့အတူတူပေါ့နော်ရွေးချယ်ပေးသွားအောင်မှာဖြစ်ပါတယ်မင်္ဂလာပါကျွန်တော်ကတော့ဇော်ကြီးပဲဖြစ်ပါတယ်ကျွန်တော်ဇော်ကြီးပေးအပြင်တခြားသက်ဆိုင်ရာ channel လေးတွေဖြစ်တဲ့ YouTube တက်တော့နဲ့ Telegram channel လေးကနေလည်းကြိုဆိုပါရခင်ဗျဟုတ်ကဲ့ပါစနေနေ့မှာရှင်မြန်ကစားကြမယ်အင်္ဂလန်ပလေးများလေးရဲ့ပွဲစဉ်ထဲမှာဆိုရင်ကျွန်တော်ရဲ့စိတ်ကြိုက်နှစ်ပွဲတော့ရွေးချယ်ပေးထားတာရှိပါတယ်ဒီနှစ်ပွဲကိုတော့ကျွန်တော်ကတော့တိုတိုနဲ့လွန်ရင်းလောက်ပဲသုံးသက်ပြီးတော့ကျွန်တော်ရဲ့အကြိုက်ကလေးရွေးချယ်ပေးသွားမှာဖြစ်ပါတယ်ဒီပွဲစဉ်လေးတွေကိုတော့ညီတို့အကြိုက်ချင်းတို့မှယူဆော့ပါမကြိုက်နှစ်သက်တဲ့ညီကိုတွေကမိမိကြိုက်နှစ်သက်အောင်ယူဆော့ကစားပိုင်ဝင်ရှိပါတယ်ခင်ဗျအင်္ဂလန်ပလေးများလေးပွဲစဉ်မှာဆိုကျွန်တော်ရွေးချယ်ပေးထားတော့ဒါပလေးများလေးရဲ့အပွင့်ပွဲစဉ်တစ်ဖြစ်တဲ့ City နဲ့ Manchester United တို့ပွဲစဉ်အပြင် Crystal Palace နဲ့ဒါEverton တို့ပွဲစဉ်ကိုကျွန်တော်ရွေးချယ်ပေးသွားမှာဖြစ်ပါဗျဒီပွဲစဉ်နှစ်ပွဲတွေကိုကျွန်တော်ရွေးချယ်ပေးသွားတဲ့အတွက်ကြောင့်မလို့ညီကိုတို့ကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းအဆုံးထိကြည့်ရှုနားထောင်အားပေးသိချင်ပါတယ်ခင်ဗျာနော်နောက်ဆုံးပွဲစဉ်ဖြစ်တဲ့အင်္ဂလန်ပလေးများလေးရဲ့ဒါအစောဆုံးပွဲစဉ်တစ်ပွဲဖြစ်တဲ့ဒါ Hull City နဲ့ Manchester United တို့ပွဲစဉ်အရင်ဆုံးကျွန်တော်ရွေးချယ်ပေးသွားမှာဖြစ်ပါတယ် Hull City ကတော့ဒါအင်္ဂလန်ရဲ့ပေါ့နော်ချန်ပီယံရှစ်ကနေတန်ကနေတက်လာပြီးတော့ Manchester United နဲ့အိမ်ခွင့်မှာအရှင်မြန်ကစားကြမှာလည်းဖြစ်ပါတယ်ဆိုတော့ဗျပလင်းများလေးကိုဒါတကြောပြန်လဲပြီးတော့တက်လာတဲ့ Hull City အသင်းကဒီယာတီရဲ့အဖွင့်ပွဲမှာပေါ့နော်ဒါ Manchester United နဲ့တွေ့ရမှာဆိုတော့ဒါအိမ်ခွင့်မှာလည်းလက်ခံကစားမယ်အတင်းတော့ဖြစ်တယ်ဗျ Hull City ကတော့အိမ်ခွင့်မှာကစားမယ် Manchester United ကဝေခွင့်မှာလည်းဖြစ်တယ် Hull City ကတော့အိမ်ခွင့်မှာဆိုရင်ပြည်သက်တွေအရှိမကစားရမှာလည်းဖြစ်တဲ့ကြောင့်မလို့စိတ်သက်ပိုင်းဆိုင်ရာတွေလည်းတက်ကြနေတဲ့အနေအထားမျိုးမှာရှိပြီးတော့ဒါတန်းတက်အသင်းများရဲ့ထုံးစံအတိုင်းပဲတော့ပေါ့နော်ဒါခက်မာနဲ့ပေါ့နော်ဒါမာထန်ကိုခက်စစ်အသုံးပြုပြီးတော့ကစားတတ်တာလည်းရှိတယ်ဗျဆိုတော့ Manchester United ကိုခန်းစစ်ဒါပိတ်ဆို့ပြီးတော့ Damian တိုက်စစ်တွေနဲ့ပေါ့နော်အချင်းချင်းဖန်ဒုက္ခပေးဖို့ကိုရှင်းရှောင်းမှုတွေဒါစူးစမ်းလာမဲ့အနေအထားမျိုးမှာတော့ရှိပါတယ်နောက်တဲ့ Manchester United ကတော့ယာတီတစ်ကိုဒါအနိုင်3မှတ်နဲ့ပေါ့နော်စတင်ဖို့အတွက်ကိုအစွမ်းကုန်ဒါစူးစမ်းလာမဲ့အနေအထားမျိုးမှာတော့ရှိတယ်ဗျဆိုတော့နောက်တစ်ခုကလည်းပေါ့နော် Manchester United ကတော့တိုက်စစ်ကစားပုံနဲ့ကွင်းလေပိုင်းမှာဆိုလို့ရှိရင်လည်းလာထိရှုံးမှုကိုရှိပြီးတော့ပွဲကိုပေါ့နော်ဒါအသာသေးရအောင်ကြိုးပမ်းလာမှာဖြစ်ပြီးတော့တန်းတက်အသင်းဖြစ်တဲ့ပေါ့နော်ဒါ Hull City ကိုပေါ့နော်အိမ်ဝင်းကိုပေါ့နော်ဒါအနိုင်ယူပြီးတော့ဒါအင်္ဂလန်ပလေးများလေးအဖွင့်ပွဲစဉ်တစ်ကိုဒါစွမ်းကုန်စူးစမ်းလာလိုက်မဲ့အနေအထားမျိုးမှာတော့ရှိတယ်ဗျအသင်းတို့နဲ့ထိတိုက်ဆွေးဆုံမှုရအောင်ရှက်မယ်ဆိုရင်တော့ Manchester United ကပဲအသာသေးရထားတာကြီးတော့များတယ်ဆိုပေမဲ့တန်းတက်ဖြစ်တဲ့ပေါ့နော်အင်္ဂလန်ပလေးများလေးရဲ့ဒါ Hull City အသင်းကိုတော့အထင်သေးတော့မရဘူး။ဘာကြောင့်မလဲဆိုတော့ယာတီဖွင့်ပွဲစဉ်မှာလည်းဒါရုန်းကန်နိုင်ပြီးတော့နောက်ထပ်အသင်းကြီးတိုင်းအောင်ဒုက္ခပေးနိုင်တဲ့ဒါရှေ့ဆန်းမျိုးတွေလည်းရှိသေးတယ်ဗျာဆိုတော့ကျွန်တော်ရဲ့ခံမှန်းချက်ကတော့ Hull City နဲ့ Manchester United လို့ပွဲစဉ်မှာဆိုလို့ရှိရင်ပေါ့နော်ဒါ Manchester United ဒါဒူးစီးမဟုတ်ရင်တော့မှ1-1နဲ့ပဲဒါအနိုင်ရရှိပြီးတော့အနိုင်3မှတ်ကိုရယူသွားလိမ့်မယ်လို့ပဲကျွန်တော်ကတော့ခံမှန်းပေးခြင်းပါတယ်ဒီနေ့ Hull City နဲ့ဒါ Manchester United တို့ရဲ့ပွဲစဉ်မှာဆိုရင်ကျွန်တော်ရဲ့အကြိုက်ကလေးကတော့ဒါအဝေးကွင်းဖြစ်တဲ့ Manchester United body လေးနဲ့ပဲအရေးဆွန့်ပြီးတော့ဒါစုံစားသေးခြင်းနဲ့ကျွန်တော် Manchester United body လေးပဲကျွန်တော်ရွေးချယ်ပေးခြင်းပါတယ်ကြိုက်နှစ်သက်တဲ့ပေါ့နော်နောက်ထပ်တစ်ပွဲဖြစ်တဲ့ဗျ Everton နဲ့ဒီ Crystal Palace ပွဲစဉ်ကိုကျွန်တော်ရွေးချယ်ပေးသွားမှာဖြစ်ပါတယ်ဒီပွဲစဉ်ကတော့နည်းနည်းတော့နောက်ကျတာလည်းဖြစ်တယ်9နိုင်မှာရှင်မြန်ကစားကြမှာလည်းဖြစ်တယ်ဗျဆိုတော့ Everton ကတော့ဒီယာဒီမှာဆိုလို့ရှိရင်ဒါကစားကွင်းကတော့ကွင်းအသစ်မှာရှင်ပြန်ရမှာဆိုတော့ပြိသက်အပြည့်နဲ့ပေါ့နော်ဒါရှင်ပြန်ကစားရမှာလည်းဖြစ်တယ်ဗျဆိုတော့ပြိသက်ကလည်းအားပြည့်မှုအပြည့်လာမှာလည်းဖြစ်ပြီးတော့ကွင်းအပြည့်လည်းဒါဖြစ်ကောင်းဖြစ်သွားနိုင်တယ်ဗျဆိုတော့ဒီ Everton ကတော့ဒါခန်းစစ်ကျင်းလွှတ်မှုကိုပေါ့နော်ဒါအတုံးပြုလာပြီးတော့ဒန်မြန်တိုက်စစ်တွေကိုအထူးကအားပြုပြီးတော့ပဲလစ်အသင်းကိုပေါ့နော်ဒါ PR အမျိုးမျိုးပေးပြီးတော့နိုင်ပွဲပြန်လဲရယူလာအောင်ရုန်းကန်လာဖို့တော့ရှိနိုင်တယ်ကစားပဲလစ်ကလည်းဒါနီးပြွာပိုင်းမှာဆိုရင်ချစ်လက်ပြီးတော့တောင်မန်တိုက်စစ်တွေနဲ့ဒါအမြန်နှုံးရှိတဲ့ဒါဒီကစားသမားတွေနဲ့ပေါ့နော်ဒါ Everton ကိုထိုးဖောက်ပြီးတော့ဒါအနိုင်ရရှိရေးကိုပဲစူးစမ်းလာမဲ့အနေအထားမျိုးမှာရှိပြီးတော့ကစားဖက်လက်အနေနဲ့ open ဖြစ်နိုင်တော့လဲပေါ့နော်ဒါကွင်းလယ်မှာဆိုရင်ထိရှုံးမှုကိုပေါ့နော်ကြားယူကတိုက်စစ်ဖွင့်ပြီးတော့ကစားလာပြီးတော့ဒါ Everton လည်းဂိုးသွင်းလို့ကစားဖက်လက်လည်းဂိုးသွင်းလို့လည်းဒါအနေအထားမျိုးမှာရှိတဲ့ပွဲကိုမြန်မြန်ဆန်ဆန်ကစားသွားဖို့လည်းရှိတယ်ဗျဆိုတော့ခမရလာမှာဆိုလို့ရှိရင်ဗျာနှစ်သင်းသလုံးကတော့ဒါအပြန်လန်ဂိုးတွေသွင်းမယ်ဆိုရင်မြန်မြန်ဆန်ဆန်တော့ရှိလာမယ်ဂိုးခမရလာမှာဆိုလို့ရှိရင်အနည်းဆုံးဒါသူသွင်းကိုယ်သွင်း1-1လောက်လည်းဖြစ်နိုင်သလို2-2ထိဖြစ်ပြီးတော့တေးလည်းကျသွားနိုင်တဲ့အနေအထားမျိုးမှာတော့ရှိတယ်ဗျအဲကြောင့်ကျွန်တော်ကတော့ဒီနေ့ Everton နဲ့ဒီခစ်စာဖက်လစ်တို့ရဲ့ပွဲမှာဆိုရင်ကျွန်တော်ရဲ့အသင်းကတော့ဒါ Everton နဲ့ကတ်နိုင်သွားပြီးတော့ဂိုးကတော့အလွန်ကျွတ်ကြီးတော့ပြတ်သွားမယ်လို့တော့မထင်ဘူးဗျဒီပွဲစဉ်လေးမှာဆိုရင်ခစ်စာဖက်လစ်နဲ့ Everton တို့ပွဲစဉ်မှာကျွန်တော်ကတော့ဒါ Everton body လေးနဲ့ဂိုးနဲ့လို့ပဲကျွန်တော်တိုင်းနေတတ်ပါတယ်ခင်ဗျဒီနေ့မှာရှင်မြန်ကစားကြမဲ့
ပွဲစဉ်တွေမှာဆိုရင်ကျွန်တော်ကတော့အစောဆုံးပွဲစဉ်ဖြစ်တဲ့ဒါ Manchester United နဲ့ Hull City ပွဲစဉ်မှာကျွန်တော် Manchester United body လေးကိုကျွန်တော်ကြိုက်နေတတ်ပါတယ်နောက်ထပ်ဒါ Everton နဲ့ Crystal Palace လို့ပွဲစဉ်မှာဆို Everton body လေးနဲ့ကိုယ်နဲ့လေးကိုပဲကျွန်တော်ကြိုက်နေတတ်ပါတယ်ခင်ဗျာနော်ဒီပွဲစဉ်လေးကိုကြိုက်နေတတ်မယ်ဆိုတဲ့ညီကိုလေးတွေကတော့ယူဆော့ကြပါမကြိုက်နေတတ်တဲ့ညီကိုတွေကတော့ဒါဘက်ကံကစားလို့ရပါတယ်ထုံးစံတိုင်းပဲကျွန်တော်ရဲ့ရွေးချယ်မှုလေးကိုညီကိုတို့အနေနဲ့ကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ comment ကလေးမှာရေးခဲ့လို့ရပါတယ်မကြိုက်နေတတ်တဲ့ညီကိုတွေကတော့ဒါလာရောက်ပြီးတော့ comment ကလေးမှာလည်းဆွေးနွေးတိုင်ပင်လို့ရပါတယ်ခင်ဗျာနော်ညီကိုတွေအားလုံးပဲကံကောင်းကြပါစေနောက်ဗီဒီယိုမှာဆိုရင်လည်းကျွန်တော်ရဲ့ဘောလုံးပွဲကြိုသုံးသက်တွေကိုဒါတင်ဆက်ပေးသွားအောင်မှာမလို့ကြည့်ရှုအားပေးကြဖို့လည်းဖိတ်ခေါ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျ